¿Qué
ကျွန်တော်တကယ်ပဲအိမ်မထဲကိုရောက်နေတယ်လို့ပဲခံစားရပါတယ်။ဘာဖြစ်စောတကယ်ပဲကျွန်တော်ကြုံခဲ့ပွဲမျိုးဖြစ်ပါတယ်ခင်ဗျာ။